UAB with you on your journey of life. မြန်မာနိုင်ငံမှာပထမဆုံးကျင်းပမယ့်မြန်မာဒီမိုကရေစီရဲ့တပတ်ရုပ်ရှင်ပွဲတော်အတွက်ညီညာရေးကိုရှေးရှုတဲ့ရုပ်ရှင်တွေကိုစတင်ရိုက်ကူးနေကြပါပြီ။ဒါမင်းတရားရုပ်ရှင်ထုတ်လုပ်ရေးအနေနဲ့လည်းတောင်ပေါ်ဒေသတွေမှာရှိကြတဲ့ကျောင်းဆရာတွေရဲ့အကြောင်းကိုအခြေခံရိုက်ကူးမယ်။တရာစောတိရုပ်ရှင်ဇာတ်ကားကြီးကိုဒီမိုကရေစီရဲ့တပတ်ရုပ်ရှင်ပွဲတော်မှာပြသဖို့အတွက်ဒါမဲ့ဇူလိုင်လထဲမှာစတင်ရိုက်ကူးတော့မှာဖြစ်ပါတယ်။တရာစောတိဇာတ်ကားကဒီကရင်လူမျိုးတွေအနေနဲ့ခေါ်တဲ့အခါကျတော့တရာလို့ခေါ်ပါတယ်။ဥမာတရာမူဆိုလို့ရှိရင်ဆရာမကိုခေါ်ကြည့်ဖြစ်ပါတယ်သူကဆရာစောတရာစောတိဆိုတာဆရာပေါ့ဒီเจ้าဆရာလေးကသူ့မှာဘာလက်နဲ့မှမရှိဘဲနဲ့ကလေးတွေပညာသင်ပေးနေတဲ့ဖောင်ဒေးရှင်းပညာရေးဖောင်ဒေးရှင်းတစ်ခုဖြစ်လာတယ်ဆိုတော့အဓိပ္ပာယ်ကတော့တရာဆိုတာဆရာစောဆိုတာကရင်မျိုးတွေကစောပေါ့နော်နောက်ထိဆိုတာရေကိုခေါ်တာပေါ့ရေဆိုတော့မောင်ရေချမ်းပေါ့ဆရာရေချမ်းပေါ့အဲ့ဒီအဓိပ္ပာယ်ရပါတယ်ဒီနေ့မှာတော့ကျွန်တော်ဥတ္တရာကျွန်တော်ဒီတရာစောတိရုပ်ရှင်ကတော့ဒီစကားဟာပြည်သူတယောက်အနေနဲ့ငြိမ်းချမ်းရေးရဖို့အတွက်ကိုတက်နိုင်တဲ့နေရာမှာပါဝင်ကူညီကြဖို့ရည်ရထားတဲ့စကားတကားဖြစ်ပါတယ်။တောင်ကုန်းမြို့ရဲ့နာမည်ကြီးတဲ့အတန်တောင်ကြီး၊လိတ်တို့၊ဘောကလီမြို့တွေကရွာတွေမှာတလားစာသွားရောက်ရဲကူးမှဖြစ်တဲ့အတွက်ပြည်သူတွေအမြင်ဆန်းစေမဲ့မြမပြည်ရဲ့တဘာဝအလောင်းတောင်ပေါ်ဒေသရဲ့ငြိမ်းချမ်းမှုတွေကိုပါတွေ့မြင်ခံစားရစီမှာဖြစ်ပါတယ်။ဒီစကားကိုစညောမောင်သူရကရေးဖွဲ့ထားတာဖြစ်ပြီးတရုတ်ဆောင်အကယ်ဒမီထွန်းထွန်းယူတနာတင်ရှင်လန်နေဆန်းနဲ့တခြားအနုပညာရှင်များစွာပါဝင်ထားပါတယ်ရှင်။